တယောက်နဲ့တယောက်ရုပ်ရည်တူသလားမတူဘူးညဉ့်ညံသွေးတူသလားမတူဘူးအစွမ်းအစတွေတူသလားမတူဘူးပိုင်ဆိုင်မှုတွေရောတူလားမတူနော်အမျိုးမျိုးကိုကွဲပြားချမ်းသာနေတယ်အဲ့ဒီမတူကွဲပြားချမ်းသာနေတဲ့အမျိုးမျိုးအစားအသားတွေကိုဘယ်သူကအထက်ဖန်ဆင်းထားတာလဲဖန်တီးထားတာလဲဆိုတော့အဲ့ဒီအသီးသီးသောတတ်တော်ဟာတွေသူတို့ကိုယ်တိုင်ပြုတ်ခဲ့တဲ့အလုတ်ဆိုတဲ့ကံတရားတွေကပဲသူတို့ကိုအသီးသီးစီမံထားတာပြောရင်ဘုန်းဘုန်းတို့ဒီဘဝမှာရထားတာတွေဟာအခြေခံအားဖြင့်ရတော့ကံပေးသမျှပဲရတာပါဟိုပိုင်ဆိုင်မှုဥစ္စာပစ္စည်းတို့ဒီဘဝမှာဘုန်းဘုန်းတို့အများကြီးကြိုးပမ်းအားထုတ်မယ်ဆိုလို့ရှိရင်ဟိုရှေးရကံနေတော်လည်းပဲဝရိယရဲ့အကျိုးရလက်ညာရဲ့အကျိုးရလက်တွေကိုခံစားရတာတွေတော့အများကြီးရှိပါတယ်သို့တော့ပြင်လို့မရတဲ့မိဘရဲ့အမွေကိုတာသမီးဟာမဖြစ်မနေဆက်ခံရတာတွေရှိတယ်ကောင်းမွေဆိုးမွေအဲ့လိုပဲမြတ်စွာဘုရားကံတရားဟာတတ္တဝါတွေသူတို့ပြုထားတဲ့ကံတရားဟာအဲ့ဒါဟိုမိဘတပွဲပေါ့နော်ဒါကြောင့်တချို့လဲကံသာမိကံသာဖလို့ဖြောရတာရှိတယ်ဟုတ်လားကံမဒါယတာကိုပြုထားတဲ့ကံတရားရဲ့အမွေကိုကိုခံရလိမ့်မယ်ဟုတ်လားဒါကြောင့်မို့ဖို့ဘုံဘုံတို့ရထားတဲ့အနေအထားတွေအခြေအနေကောင်းသည့်ဖြစ်စေမကောင်းသည့်ဖြစ်စေကိုရနေတဲ့ဒီအနေထားကိုကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေအဲ့ဒါတွေဟာကိုပြုထားတဲ့ကံတရားရဲ့အကျိုးရလက်တွေပဲဆိုတာညင်းနိုင်သလားမညင်းနိုင်ဘူးเนาะဒီရုပ်ရည်လေးဟာเนาะမိဘကိုအများကြီးတော့လည်းအခြေခံတယ်ဒါပေမဲ့ကံတရားကိုပို့ပြီးတော့ကြီးမားတဲ့အကြောင်းတရားအနေနဲ့အခြေခံတယ်တချို့မိဘအမေလဲအိုတယ်ဖေလဲအိုတယ်ဒါပေမဲ့သားသမီးကြမှာကြည်ကောင်းနေတယ်အမေအိုအဖေအိုနဲ့ရောမတူဘူးလားဆိုတော့လည်းတူတယ်ဒါပေမဲ့သူကတမျိုးတစ်ပါးသာကြည်ကောင်းနေတယ်ဟုတ်လားတချို့မိဘတွေကနော်အမေရောအဖေရောကြည်လို့ကောင်းတယ်ချုံမလှပကြတယ်ဒါပေမဲ့သားသမီးကြတော့ကြည်ရခက်နေတာတွေလည်းရှိတယ်ချုံမလှပတဲ့အမေနဲ့မတူဘူးလားအဖေနဲ့မတူဘူးလားဆိုတော့လေတူသလောက်တော့တူနေတယ်အူတာလေးတွေရွေးတူတယ်ပေါ့ကံကောင်းတဲ့လူကြတော့လှတာလေးတွေရွေးတူတယ်ပေါ့ဟုတ်လားအဲ့တော့ကိုရထားတဲ့ရုပ်ရည်အထူးသဖြင့်ကိုရဲ့အစွမ်းအစကိုရဲ့ဉာဏ်ရည်ဉာဏ်သွေးဟုတ်လားဒါတွေဟာတကယ်တမ်းကဘာပေးသလောက်ပဲဘုံဘုံတို့ရတာတော့ကံပေးသလောက်ပဲရတာနော်တေချာစဉ်းစားတာအဲ့ဒါကိုဘုံဘုံတို့မကြိုက်ပါဘူးလို့စောတကတက်လို့လည်းမရဘူးဟုတ်တယ်မဟုတ်လားဒါကြောင့်မို့လို့ဘုံဘုံတို့ရဲ့ဘဝမှာဒီအတိတ်ကာလကပြုခဲ့တဲ့နော်ကောင်းမှုမကောင်းမှုကံတရားတွေဟာအလွန်အားကြီးတဲ့အကြောင်းတရားတွေအနေနဲ့လွှမ်းမိုးချေလဲနေတယ်ဆိုတာကိုလက်မခံလို့မရဒါကြောင့်ပုပ္ပိသကတ္တပုံညတာရှိကောင်းမှုကိုပြုခဲ့ခြင်းဟာမင်္ဂလာဆိုတာလေးကိုပေါ့ပေါ့လေးနားမလဲစေခြင်းဘူးလေးလေးနဲ့နဲ့နားလဲစေခြင်းတယ်ဟုတ်လားအဲ့တော့တခုစဉ်းစားရတာရှိတာကိုဖြစ်နေတဲ့အခုဖြစ်နေတဲ့အခြေအနေဒါအတိတ်ကပြုခဲ့တဲ့ကံတရားပေါ်မှာဘုံဘုံတို့အဓိကမှီတီးပြီးတော့ဖြစ်နေတယ်ဆိုရင်နောက်အနာဂတ်မှာဖြစ်မဲ့အနေထားကလည်းဘာတော့အခုပြစ္ဆုတ်ပံကိုလှုပ်ခဲ့တဲ့အကြောင်းတရားကိုပဲအခြေခံပြီးတော့ဖြစ်မှာနော်